คนนี้ชินเนี่ยตะมีหลอกตรงอ่ะจม้าหม่ำมิบาดีเด้ดีอยวยยอกกูซะจม้าอเมยอ่ะจม้ารู้ว่ามีบานยาบานชื่อบาดเด้ตอดูตองตามะท้องสารเนบุสักขะลุษาอ่ะบัวเนี่ยก็อตุๆเว้บ่จม้าอเมยอ่ะตะเน็ดตะเน็ดเป้ดิสันนี่ดิปุ๊กจี้จีเนี่ยหล่องท้าไปมั้ยลูกเสียยาวอ่ะถั่วตีดาขันตองนี้เนี่ยเสียยาวถั่วเสียเยลุหมอบปูไอ้เสียยาวเนี่ยกုံบัวอ่ะอ먀กูโลจินโลแล้วไม่หุบเสียดาวข้องยั่วပြီးတော့ยั่วยั่วมาเปลี่ยนเจ๊နေတယ်ဆွေမျိုးတွေစီကိုအလေသွားတာဒီတိုင်းသွားရင်ငါတို့ရောက်မှာမဟုတ်ဘူးဈေးရောင်းရင်သွားတော့ဆွေမျိုးစုံတွေ့တော့ကျမအမေရဲ့ဈေးတောင်ခေါင်းပေါ်ရွက်ပြီးသွားတဲ့နောက်ကိုကျမလည်းတကောက်ကောက်နဲ့လိုက်ရတာပါပဲကျမအမေရဲ့ဈေးတောင်နဲ့မှာဘူးသီးချောက်တယ်ဟိုးတော့ကတော့ပလတ်စတစ်ဘူးတွေပါတယ်မရှိဘူးပေါ့နော်မရှိတော့ဘူးသီးတွေကိုခေါင်းဖြတ်ပြီးအထက်ကအစီတွေဥတွေကိုနှုတ်ပြီးအချောင်လှမ်းထားရင်ဒါထဲ့စရာဘူးဖြစ်ရတာအဲ့ဒီဘူးသီးကြောက်တွေကကျမအမေကြီးကစနုံးမုံနေစီးတွေပေါ့နော်ဒီစားတို့ဟင်းချိုမုံတို့ငပိတို့အဲ့ဒီလူတွေထဲ့ပြီးဘူးသီးကြောက်တောင်းယူရွက်ပြီးကျမတို့မြေအဖွာဈေးသွားရောင်းရကျမတို့ကကျမတို့အဖေရဲ့မိတွေကိုအဖိုးတို့အဖွာတို့မခေါ်ပါဘူးပါတော့အမေကြီးတို့ခေါ်ကြညာကျိလက်ခေါ်ပေါ့နော်ကျမတို့အတုံးကျမတို့လူမျိုးရဲ့အခေါ်အဝေါ်တွေဟာအင်မတန်မှတန်မိုးရှိပါတယ်ကျမတို့ကနာမည်ခေါ်လိုက်တာနဲ့ဟောတာအဖေမျိုးလားအမေမျိုးလားတမ်းသိတယ်အင်မတန်မှစကလုံးကျွယ်ဝတဲ့လူမျိုးပါအန်တီတွေအန်ကယ်ဒီနှမျိုးတွေရှိတာမဟုတ်ပါဘူးကျမတို့အဖေရဲ့အကိုကိုကျမတို့ကဘာကြီးလို့ခေါ်ကြတယ်အဖေရဲ့ညီကြတော့ကျမတို့ဘာတွေးလို့သုံးတာပေါ့เนาะအမေရဲ့အကိုကြတော့ကျမတို့ကဦးကြီးလို့ခေါ်တယ်အမေရဲ့မောင်ကိုကျမတို့ကဦးလေးလို့ခေါ်ကြအဖေရဲ့အမကိုကျမတို့ကအကြီးလို့ခေါ်တယ်အဖေရဲ့နှမကိုကြတော့ကျမတို့ကဒွေးလေးလို့ခေါ်ကြအမေရဲ့အမကိုဒေါ်ကြီးလို့လည်းခေါ်တယ်ကျမတို့ကကြီးတော်လို့လည်းသုံးရတာအမေရဲ့ညီမကိုကြတော့ဒေါ်လေးလို့ခေါ်တယ်ဒွေးလို့လည်းသုံးရအဲ့ဒီလိုနာမည်ရှေ့ရတက်ပြီးအကြီးတို့ကြီးတော်တို့တက်ခေါ်လိုက်တာနဲ့ပဲဟောတာအဖေမျိုးလားအမေမျိုးလားကျမတို့ကသိတယ်အဲ့ဒီလိုအတုံးကျွယ်တဲ့လူမျိုးပါကျမတို့အခုယောက်ျားလေးတွေကကိုယ့်ထက်ငယ်တဲ့မိန်းကလေးကိုဒါကျွန်တော်ညီမလေးလို့မပြောရပါဘူးဒါကျွန်တော်နှမလေးလို့ပဲသုံးရပါမယ်နော်မိန်းကလေးအချင်းချင်းမှသာကိုယ့်ထက်ငယ်တဲ့မိန်းကလေးကိုညီမလေးလို့ခေါ်ယောက်ျားလေးကနှမလေးလို့သုံးရပါတယ်အဲ့လိုညီမလေးလို့ခေါ်လိုက်တာနဲ့အဲ့ဒီယောက်ျားလေးဟာမိန်းကလေးဖြစ်သွားတဲ့သဘောပါပဲနော်ကျမတို့သုံးတာကမောင်နဲ့နှမညီနဲ့အမဒီလိုသုံးရပါတယ်နော်အဲ့ဒါကြောင့်ကျမတို့ဗမာသုံးတွေဟာအင်မတန်တန်ဖိုးရှိပါတယ်နော်